တန်မာပါမိန်းကလေးလောကကြီးထဲမှာရှင်တန်ရတဲ့အခါလူတွေရဲ့အကြည့်ကိုခံရတာမဆန်းပါဘူးဒါပေမဲ့ကောင်းကောင်းဆိုးဆိုးဝေဖန်မှုတိုင်းကိုမင်းခံနိုင်ရရှိရမယ်ပတ်ဝန်းကျင်ဆိုတာသူတို့လိုတာကိုပဲဆွဲသွေးတတ်လို့လူတွေရဲ့အထင်အမြင်တွေကိုလိုက်ပြီးမင်းခံစားမနေပါနဲ့တလောကလုံးလက်မခံနိုင်ရင်တောင်မင်းရဲ့ဘဝကိုမင်းလက်ခံနိုင်ရမယ်တလောကလုံးကမင်းကိုမုန်းနေရင်တောင်မင်းအတွက်မင်းအမြဲတမ်းပြုံးနေရမယ်ဘဝကတိုးပါတယ်ဒါပေမဲ့နောင်တတွေနဲ့ဖြတ်တန်းနေမင်းအတွက်ဘဝကြီးဟာခါတီးပြီးရှည်ကြလွန်းနေမှာပေါ့အရာဝတ္ထုတစ်ခုကတန်ဖိုးမရှိရင်နေပါစေသူအသုံးဝင်တဲ့နေရာမှန်ရင်တော့သူကတန်ဖိုးအရှိဆုံးပါပဲဒါကိုမင်းကြည့်မယ်ဆိုရင်မင်းကလည်းလူပဲလေမင်းတန်ဖိုးကိုနားလေတဲ့ပတ်ဝန်းကျင်ဆိုတာရှိလာမှာပါဝမ်းနေတာတွေကိုလျှော့ချပြပါတိမ်ငယ်စိတ်တွေကိုလျှော့ချပါဘဝကိုပျော်ပျော်ကြီးဖြတ်တန်းပါပန်းတိုင်းကမမွေးပါဘူးဒါပေမဲ့သူ့ခုံတက်တီနဲ့သူကတော့လှနေကြတာပဲလေမင်းမှလည်းမင်းရဲ့ပင်ကိုအလှနဲ့ဖြစ်တည်နေတာပဲမင်းကိုမျက်မျက်နှိုးနှိုးနဲ့တန်ဖိုးထားတဲ့သူကတော့တနေ့မဟုတ်တနေ့မင်းအနာကိုရောက်ရှိလာမှာပါဒါကိုမင်းလက်ခံရမယ်ကြွေချင်းကြွေဝေချင်းဝေတန်ဖိုးတီးတဲ့သူကကောက်ယူပြီးပြိုးထောင်မှာပါအပင်မြင့်တဲ့ပန်းကမှပိုးလာတာမဟုတ်ပါဘူးလောကမှာဘယ်ပန်းမဆိုသူ့အလှနဲ့သူလှကြပါတယ်မင်းမှလည်းမင်းရဲ့တန်ဖိုးနဲ့မင်းရှိပါတယ်စွန့်ပစ်ခံရတိုင်းမင်းကတန်ဖိုးမရှိလို့မဟုတ်ပါဘူးတန်ဖိုးချင်းမတူရင်ဘယ်လိုလူကားမှမင်းအနားမှာကြာကြာနေမှာမဟုတ်ဘူးလေဘာပဲဖြစ်ဖြစ်မင်းအတွက်မင်းရှင်တန်ရမယ်ဘသူကမှတန်ဖိုးမထားရင်တောင်မင်းဘဝကိုမင်းတန်ဖိုးထားရမယ်မင်းဘဝကြီးကမခမ်းနားနေရင်တောင်မင်းရဲ့ဘဝအတွက်မင်းတန်မာရမယ်မိန်းကလေး